ဒီဒါစီအတွင်းမှာရှိတဲ့မြို့နယ်လေးခုကိုခွေယူကင်းစင်နဲ့မြို့နယ်အဖြစ်တက်မှတ်လိုက်တယ်ဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်။ရန်ကုန်မြို့တော်စီပင်သာရေးကော်မတီတရိတ်ဆန်စေကုဒီတရိတ်ဆန်စေကုနဲ့တာသက်ယုံများဌာနကနေခွေယူရောဂါကြိုတင်ကာကွယ်ဆေးထိုးတာနဲ့လေလွင့်နဲ့ခွေမျိုးပွားမှုထိန်းချုပ်ရေးလုပ်ငန်းတွေကိုဆိုရင်တော့ပြီးခဲ့တဲ့2016ခုနှစ်ကတည်းကပြုလုပ်ခဲ့တာပါ။ဒီလိုပြုလုပ်ခဲ့တဲ့အားမှာဆိုလို့ရှိရင်လဲလမ်းမတော်မြို့နယ်၊လာတာမြို့နယ်၊ဗပဲရန်မြို့နယ်နဲ့ကြောက်တရားမြို့နယ်တို့ကိုဒီခွေယူကင်းစင်နဲ့မြို့နယ်တွေအဖြစ်ကိုပဲတက်မှတ်နိုင်ခဲ့ပြီလည်းဖြစ်ပါတယ်။ဒီမှာဆိုရင်လဲလမ်းမတော်မြို့နယ်ကနေဆိုရင်တော့ခွေအကောင်ရေ200ကျော်ကိုမျိုးပွားထိန်းချုပ်ရေးတွေစတင်ပြုလုပ်ခဲ့ပြီးတော့အခုလက်ရှိ2019ခုနှစ်မှာတော့လာတာမြို့နယ်ပပဲရမ်းမြို့နယ်နဲ့ကြောက်တရားမြို့နယ်တွေမှာပါထိန်းချုပ်ရေးလုပ်ငန်းတွေလှုပ်ဆောင်ပြီးစီးခဲ့ပြီလည်းဖြစ်ပါတယ်။ဒီလိုပြီးစီးခဲ့ပြီးတော့ခွေယူရောဂါကင်းစင်တဲ့မြို့နယ်တွေအဖြစ်ကိုလည်းသတ်မှတ်ထားပြီးဖြစ်တယ်လို့သိရပါတယ်။မျိုးပွားမှုထိန်းချုပ်မှုတွေပြုလုပ်ခဲ့တဲ့မြို့နယ်၄ခုကလေလွင့်ခွေတွေကိုဆိုရင်တော့ခွေယူရောဂါကာကွယ်ဆေးတွေအပြင်မေးခိုင်ရောဂါကာကွယ်ဆေးကိုပါထိုးနှံပေးထားတာဖြစ်တယ်လို့လည်းသိရပါတယ်။ဒါနဲ့ပတ်သက်ပြီးတော့လည်းရန်ကုန်မြို့တော်စီမင်းသားရရေးကော်မတီတရိတ်ဆန်စေကုနဲ့တာသက်ယုံများဌာနကတာဝန်ရှိသူရဲ့ပြောကြားမှုတွေကိုတင်ဆက်ပေးလိုက်ပါတယ်ရှင်လမ်းမေးလေးလွင့်ခွေးလေးတွေကိုလည်းခုနလိုပဲပေါ့နော်တကောင်ချင်းစီတလန်းချင်းစီကိုတကောင်မကြံပေါ့လိုက်ပြီးတော့ဖမ်းပြီးတော့မေဆင်းနဲ့ဖမ်းပြီးတော့ကျမတို့အကောင်ဆုံးဖြစ်အောင်ပေါ့နော်ပြုပြင်ပြောင်းလဲပြီးတော့ကျမအများဆုံးအများကြီးပဲပေါ့နော်အဲစူးစမ်းဆောင်ရွက်ထားပါတယ်အခုဆိုတဖြည်းဖြည်းနဲ့ကျမတို့ပို့ပြီးတော့လည်းစနစ်ကျလာပါတယ်အဲခွေးလေးတွေကိုမေဆေးပေးတာအစပေါ့နော်ရန်ကုန်တိုင်းဒါကြီးမှာရှိတဲ့လေလင်းခွေးတွေကိုဆိုလို့ရှိရင်ဒါအစိတ်ချတပ်ဖြတ်မှုတွေရှိခဲ့တယ်။ဒါကြောင့်မဲဒီကိစ္စနဲ့ပတ်သက်ပြီးတော့တရိတ်ဆန်ကိုချစ်မြတ်နိုးတဲ့သူတွေကတော့ဒါကန့်ခွက်ခဲ့တဲ့အတွက်ကြောင့်မဲသက်ဆိုင်ရာမြို့နယ်ဒီမြို့နယ်လွှတ်တော်ကိုစလဲပြီးတော့ဒါစီပင်သားရဲကော်မတီနဲ့မြို့နယ်ရက်ကွက်အုပ်ချုပ်ရေးမှုတွေဒါလိုမျိုးသက်ဆိုင်ရာတာဝန်ရှိသူတွေကိုပူးပေါင်းပြီးတော့လေလင်းဒီလေလွင့်ခွေးမျိုးပွားမှုထိန်းချုပ်ရေးဒါကိုဆိုရင်ဒါပြီးခဲ့တဲ့2016ခုနှစ်ကစတင်ပြီးတော့စီမံချက်ချနယ်မြေတွေတတ်မှတ်ပြီးတော့ပြုလုပ်ဆောင်ရွက်နေရတယ်ဖြစ်ပါတယ်။မျိုးပွားမှုထိန်းချုပ်ရေးဆောင်ရွက်တဲ့အခါမှာအသုံးပြုတဲ့ခွဲစိတ်ပစ္စည်းတန်ဖိုးကိုတော့ပြီးခဲ့တဲ့2016ခုနှစ်ကနေဒါခွေးအကောင်ရေ200အတွက်ကိုဘတ်ဂျက်ထုတ်ပေးခဲ့တာဖြစ်ပြီးတော့အခုနှစ်မှာဆိုရင်တော့ခွေးအကောင်ရေ300ကိုမျိုးထိန်းမှုတွေပြုလုပ်ပေးခဲ့ပြီလည်းဖြစ်ပါတယ်။ဒါနဲ့ပတ်သက်ပြီးတော့လည်းဒါသက်ဆိုင်ရာတာဝန်ရှိသူတို့ဦးရဲ့ပြောကြားထားမှုတွေကိုတင်ဆက်ပေးလိုက်ပါတယ်ရှင်။နိုင်ငံတကာမှာဒီသက်ဆိုင်ရာမျိုးထိန်းတာနိုင်ငံတကာမှာကျင့်သုံးနေတာပဲလေ။ဒါဘာပဲဖြစ်ဖြစ်ခုအားလုံးတပြေးညီလှုပ်လိုက်ကြမယ်ဆိုရင်နောက်9နှစ်ဆိုရင်ဒီလမ်းပေးလေလွင့်ခွေးတွေကခောက်ချိုးလောက်ကျိုးသွားပါပြီ။နောက်ထပ်လည်းတခြားမြို့နယ်တွေကိုလည်းဒီလိုဆက်လက်ပြီးဒါမျိုးလုပ်နိုင်အောင်လည်းစီရင်သွားမှာပါ။ဟုတ်ကဲ့ပါဒီလိုလှုပ်ဆောင်မှုတွေတဲမှာဆိုရင်လည်းအိမ်မွေးခွေးတွေပေါ့နော်ဒီခွေးတွေကိုလည်းစီမံချက်လုပ်နေတဲ့မြို့နယ်တွေမှာတတ်မှတ်ထားတဲ့ရက်တွေအတွင်းကိုပဲကာကွယ်ဆေးတွေကိုလာရောက်ထိုးနှံနိုင်ပါလေလို့လည်းသိထားရပါတယ်။လက်ရှိလေလွင့်ခွေးမျိုးပွားမှုထိန်းချုပ်ရေးစီမံချက်ကိုဆိုရင်တော့တကုံမြို့နယ်ရောမင်းကြီးရက်ကွက်မှာလှုပ်ဆောင်နေစဲလည်းဖြစ်ပါတယ်။စီမံချက်နယ်မြေမဟုတ်တဲ့နေရာတွေကခွေးတွေကိုဆိုရင်တော့မျိုးပွားထိန်းချုပ်ရေးပြုလုပ်ခြင်းနဲ့ဆိုရင်ခွဲစိတ်ပစ္စည်းတွေဒါတွေကိုတော့အကုန်ကျခံပြီးဝယ်ယူထားရမှာဖြစ်ပါတယ်။ဒီလိုဝယ်ယူထားရပြီးတော့မျိုးပွားရေးဒီထိန်းချုပ်ရေးကိုတော့တရိတ်ဆန်စေကုနဲ့တာသက်ယုံများဌာနကနေအခမဲ့လှုပ်ဆောင်ပေးသွားမှာဖြစ်တယ်လို့သိရပါတယ်ရှင်။ဟုတ်ကဲ့ပါအခု